မနေ့ကနေစစ်တပ်အမျိုးအနွယ်တွေနဲ့ကြံ့ဖို့အမျိုးအနွယ်တွေနဲ့အဲ့ဒီရဲစစ်သားမော်တော်ဘီကယ်မင်းအကုန်လုံးစီးပင်းမင်းအကုန်လုံးမင်းအဲ့ဒီနဲ့ဆက်နွယ်တဲ့မင်းမင်းအွန်လိုင်းနဲ့ပတ်သက်တဲ့ဆက်နွယ်တဲ့အကောင့်တွေအကုန်လုံးကမင်းတို့ကောင်နေဇီးရိုက်လည်းမကောင်ဘူးအကျင့်လည်းမကောင်ဘူးဝါသနာလည်းမကောင်ဘူးဗီဇလည်းမကောင်ဘူးမျိုးရိုးအကုန်လုံးမျိုးရိုးမင်းတို့မျိုးရိုးအကုန်လုံးဇီးရိုက်ရောဇီးရိုက်ရဲ့အကျင့်ရဲ့ဝါသနာဗီဇရဲ့လေးမျိုးလုံးတစ်မျိုးမှမကောင်ဘူးအကုန်လုံးအယုတ်တွေကြီးပဲခွေးရဲ့ကြံ့အင်လက္ခဏာတဲ့အဲ့ဒီကောင်ကြီးအဲ့ဒီကောင်ကြီးခွေးရဲ့ကြံ့အင်လက္ခဏာတဲ့ခွေးကြံ့လက္ခဏာပါလဲဆိုလို့ချင်းနှစ်ယောင်ကြာမီးဖြူလေးဘက်ကူရန်သူဖိတ်ဖိတ်တုံနဲ့လက်ပြင်လက်ရင်ဘွေပါလျင်တာဟင်းစားမကုန်နှုတ်တီမဲလျက်ထိတ်မကွက်အိုးခွက်ဖုံးမလုံနဲ့အဲ့ကောင်နှုတ်တီလဲမဲတယ်ထိတ်လဲမကွက်ဘူးအဲ့ကောင်နှုတ်တီလဲမဲတယ်ထိတ်လဲမကွက်ဘူးအဲ့ကောင်ပေါ့အဲ့ကောင်အိုးခွက်လည်းဖုံးလို့မလုံပြည်သူစီးစိမ်ပြည်သူဥစ္စာဘာမှလွန်ကြမှုမရှိဘူးအဲ့ဒါနှုတ်သီးမဲလေးရဲ့ထိတ်မကွက်အိုးခွက်ဖုံးမလုံးဆိုတာစစ်ခွေးကိုပြောတာဒီချက်မှတ်ထားနော်နှစ်ယောင်ကြာမေးပြူလေးဘက်ကူရန်သူဖိမ့်ဖိမ့်တုံနဲ့ဟောနှစ်ယောင်ကလည်းဆက်တယ်အမီးကလည်းဖြူတယ်နှစ်ယောင်ကြာမေးပြူလေးဘက်ကူလေးဘက်ကလည်းဖြူတယ်ရှိတော့လေးဘက်ကလည်းအဲ့လိုမျိုးအဲ့ဒါရန်သူကဖိမ့်ဖိမ့်တုံတယ်တဲ့လက်ပြင်လက်ရင်ဘွေပါလျင်တာဟင်းစားမကုန်နဲ့လက်ပြင်နဲ့လက်ရင်ဒီမှာဘွေပါလို့ရှိရင်အမဲလိုက်ကောင်းတယ်တဲ့နော်ဒီလိုမျိုးနှုတ်ဒီမဲလေးရဲ့ထိတ်မကွက်အိုးခွက်ဖုံးမလုံနဲ့ပြည်သူစည်းစိမ်ဥစ္စာနောက်ဆုံးအသက်ကမဆဘာမှမလုံကြုံအဲ့ဒီကောင်စစ်ခွေးမျိုးတွေအဲနှုတ်ဒီမဲလေးရဲ့ထိတ်မကွက်အိုးခွက်ဖုံးမလုံနဲ့မသိမင်းမြတ်မှတ်သွားညီလေးတွေညီမလေးတွေကြီးလေးကြီးချင်းနဲ့ဒီမှတ်နဲ့မှတ်လာပေးထားတဲ့နာမည်ကြီးလိုက်တဲ့ခါကျတော့အမေစုလာပြီးတက်ခိုက်ထားတယ်ကျွန်တော်တင်ထားတဲ့ဒီပို့အောက်မှာပေါ့နော်အဲကျွန်တော်ကြည်ကြည်ရဲ့လိုက်လို့ရှိရင်နာမည်ကရာစာတဲ့အဲ့ဒီနာမည်ရာဇာတို့ ਔ မဟာတဲ့မဟာမဟာအဲ့ဒီမဟာတို့ရာဇာတို့နာမည်တွေကနော်မဟာတို့ရာဇာတို့သူရိယတို့အေးအဲ့ဒီလိုမျိုးပေါ့ဟိုဒီလိုမျိုးတွေသူတို့ပေးထားတဲ့နာမည်တွေရယ်နောက်သူတို့ပရိုဖိုင်းတွေကိုကြည့်လိုက်လို့ရှိရင်လဲဟိုဘယင်းအောင်ရုပ်လိုလိုတပင်ရွှေထီးရုပ်လိုလိုအနော်ယထာရုပ်လိုလိုဟိုနောက်ဟိုဒီသာသနာအလံပုံလိုလိုဒီ group profile ကိုကြည့်လိုက်လို့ချင်းလေအမျိုးရုပ်တွေမင်းတို့ရဲ့ profile ကိုကြည့်လိုက်လို့ချင်းဘရင်နောင်လိုလိုတပင်ချွေထီးလိုလိုเนาะမင်းရဲ့ကြော်စွာလိုလိုငါသားကြီးချင်းနေငကဲနောက်ကြမေးလိုက်လို့ချင်းဟိုတာသနာလန်လိုလိုနဲ့မေးလိုက်တဲ့ခါကျတော့ဘာမှကကြီးမှမသိရပ်ပလက်မှမသိအိမ်မှမသိလှဲတော့ခွန်မှမသိတဲ့အမျိုးရုပ်တွေမင်းတို့ကောင်နေစကားစစ်ထိုးချင်းလာခဲ့အချိန်မျိုးတကယ်ငါပြောပြန်တော့လေ200ကြအောင်မဲ့ငါတအားရည်ချင်းနေမင်းတို့ကောင်နေအဲ့တော့ငါကတအားမုန်းတာငါအဲ့ဒီရာဇာလို့ရာဇာဆိုတဲ့နာမည်မျိုးတွေနော်ငါကျန်တဲ့ဒုဗကလူကြီးလည်းပါပါမပေါ့ရာဇာဆိုတဲ့နာမည်ဒါပေမဲ့အများစုကဒီခွေးတရောင်းသားမဲအောင်လာအမျိုးရုပ်ကိုထောက်ခံနေတဲ့လူတွေအများစုကအဲ့ဒီရာဇာလို့လို့ဟိုတူရိယလို့လို့အဲဒီလိုမျိုးဟိုဟိုနာမည်တွေကအမဟာလို့လို့အဲနောက်ကျဘရိုဖိုင်းတွေကြောက်အောင်လည်းဘရင်နောင်လို့လို့ဟိုတပင်ချွေထီးလို့လို့အနော်ယထာလိုလိုမင်းတို့လောက်တာနဲ့အဲ့ဒီဘေးရင်အောင်တို့တပင်ချွေတီတို့အနော်ယထာတို့ငါစောက်ကြောမပါတော့ကြည့်လို့မရတော့အဲ့ဒီပုံနေငါလုံးမအမျိုးရုပ်တွေငါပြောရင်လည်းငါလွန်ရကြအောင်မယ်အမျိုးရုပ်တွေမင်းတို့လောက်တာနဲ့အဲ့ဒီတပင်ချွေတီတို့ဘေးရင်အောင်တို့အနော်ယထာတို့ငါအဲ့ဒီပုံနေငါစောက်ကြောမပါတော့ဘူးငါလုံးမအမျိုးရုပ်တွေ